မေရိကန်ကပိတ်ဆို့ကန့်တက်လိုက်ပြီးနောက်ဟွာဝေးနည်းပညာကုမ္ပဏီနဲ့ကုန်သွယ်မှုတွေရပ်ဆိုင်းလိုက်တဲ့ကုမ္ပဏီတွေမှာဂျပန်ပနက်ဆိုနည်းနဲ့တိုရှိဘာကုမ္ပဏီတွေလည်းပါဝင်လာပြီးဖြစ်ပါတယ်။ဟွာဝေးကိုအစိတ်အပိုင်းတွေပေးသွင်းနေတာရပ်မယ်လို့ပနက်ဆိုနည်းကမေလ23ရက်မှာကြေညာလိုက်ပြီးတိုရှိဘာကလည်းအမေရိကန်ထုတ်ပစ္စည်းအစိတ်အပိုင်းတွေပါဝင်နေမှုရှိမရှိပြန်စစ်ဖို့ဟွာဝေးကိုပစ္စည်းပေးပို့မှုတွေယာယီရပ်ထားမယ်လို့ကြေညာခဲ့ပါတယ်။ပနက်ဆိုနည်းဟာ၎င်းရဲ့ electronic အစိတ်အပိုင်းအချို့ကိုအမေရိကန်မှာထုတ်လုပ်တာဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်မှာ Trend ဆိုရကလုံခြုံရေးအန္တရာယ်အဖြစ်ယူဆရတဲ့ပြပဆက်သွယ်ရေးပစ္စည်းတွေကို American Community အသုံးမပြုဖို့တားမြစ်တဲ့အရေးပေါ်အခြေအနေတရက်ကိုကြေညာခဲ့ပြီး American ကုန်သွယ်ရေးဌာနကလည်း Huawei ကို American နည်းပညာတွေလွှဲပြောင်းရောင်းချခြင်းမလုပ်ဖို့ American Company တွေကိုတားမြစ်လိုက်ပါတယ်။အဲဒီနောက်မှာပဲ Google က Huawei Smartphone တွေမှာ Android Operation စနစ်အပါအဝင် Software, Hardware နဲ့နည်းပညာအထောက်အကူအားလုံးအသုံးပြုခွင့် License ကိုရပ်လိုက်ပြီး Britain ဆက်သွယ်ရေးကုမ္ပဏီတွေဖြစ်တဲ့ EE Company ကHuawei ရဲ့ပထမဆုံး 5G ဖုန်းဖြစ်တဲ့ Huawei Mate 20S ဖြန့်ဖြူးမှုကိုရပ်ဆိုင်းက Vodafone Company က Huawei Handset တွေ Pre-order မှာယူမှုကိုယာယီရပ်ဆိုင်းချောင်းကြေညာခဲ့ပါတယ်။ဒါအပြင် Mobile ဖုန်းအများစုမှာသုံးနေတဲ့ Processor တွေကိုဒီဇိုင်းထုတ်တဲ့ Britain Company ARM ကလည်း Huawei နဲ့အဆက်အစံဖြတ်တော့မယ်လို့ဆိုပါတယ်။ Japan ဆက်သွယ်ရေးကုမ္ပဏီတွေထဲမှာဆိုရင်တော့ထိပ်တန်းကုမ္ပဏီတွေဖြစ်တဲ့ KDDI နဲ့ SoftBank Corp တို့က Huawei Handset တွေဖြန့်ချိမှုတွေကိုရွှေ့ဆိုင်းထားပါတယ်။အမေရိကန်ပိတ်ဆို့မှုခရက်နဲ့ပတ်သက်လို့တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီက Huawei လို့တရုတ်ပုဂ္ဂလိကကုမ္ပဏီတစ်ခုကိုအမေရိကန်ကနိုင်ငံအာဏာသုံးပြီးဖိအားပေးနေတာဟာတကယ့်ကိုစီးပွားရေးအနိုင်ကျင့်မှုဖြစ်တယ်လို့ရှုတ်ချထားပါတယ်။